ာဝါနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Fortune Sport စီစဉ်ကနေကြိုလိုက်ပါရခင်ဗျာဒီနေ့မှာတော့ကျွန်တော်ရဲ့ Fortune Sport စီစဉ်ကနေမြမလေးရေးစဉ်ကိုသမားဟောင်းတူနဲ့တွေ့ဆုံပြီးတော့မှမြမလေးရေးစဉ်ဘောလုံးသမားဘွားတလျှောက်ဖြတ်သန်းခဲ့တဲ့အမှတ်တရအဖြစ်ပြများစွာနဲ့လေးရေးစဉ်တင်းနဲ့ပတ်သက်ပြီးတော့မှစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ညွှန်ပြသွားမှာဖြစ်ပါတယ်ဒီနေ့မှာကျွန်တော်တို့ဖိတ်ခေါ်ထားတဲ့သူကတော့တစ်ချိန်လုံးကမြမလေးရေးစဉ်အတင်းရဲ့ဂိုးပေါက်မှာတတိုင်းတက်ကာကွယ်ပေးထားတဲ့မြမလေးရေးစဉ်ကိုသမားဟောင်းကိုအောင်ဦးပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါ။အခုမင်္ဂလာပါဗျာ။ကျွန်တော်ရဲ့ဒါ Fortune Sport Season မှာအခုလိုလာရောက်ပြီးတော့ပါဝင်ပေးတဲ့လေကျေးဇူးများကြီးတင်ပါတယ်။ Okay ပါ။ပရိသတ်တွေမိတ်ဆက်ပြီပါခင်ဗျာ။ Okay ပါမင်္ဂလာပါ။ကျွန်တော်ကတော့မြမလေးပြည်စင်ကိုသမဟောင်းအောင်ဦးဖြစ်ပါတယ်။ Okay ပါအခုအဲ့တော့အဲကျွန်တော်တို့ဒါကိုအောင်ဦးဆိုတာကတော့ကျွန်တော်တို့ဒီဘောလုံးပွဲတွေကိုစပြီးတော့မှကြီးတက်ခါသာအချိန်မှာတကယ်ကိုအဲဒီလေးစားအားကြခဲ့ရတဲ့ကိုသမဟောင်းပေါ့နော်။အဲ့တော့ကျွန်တော်တို့ရဲ့ခင်ပါဆိုလို့ရှိရင်ဒီဘောလုံးသမားတွေထဲမှာကိုသမားကြီးဆိုတာကဟိုအရင်ကြီးကျွန်တော်နာမည်ကြီးတာတို့ထရွန်ဘောက်ရှိတာတို့တိတ်မရှိဘူးပေါ့နော်ကျွန်တော်တခင်မှာတယောက်လောက်ပဲအခုရှိမှဆိုကျွန်တော်တို့တော့မမီခဲ့ဘူးပေါ့နော်ဥအောင်ကျော်ကျော်တို့နာမည်ကြီးခဲ့တယ်ပြီးရင်တော့ကျွန်တော်တို့ခင်ပါဆိုရင်တော့ဒါအကွာနာမည်ကြီးခဲ့တယ်ပေါ့နော်အဲ့တော့အခုအနေနဲ့ဒီလက်ရွေးစဉ်ကစားတဲ့အချိန်မှာပေါ့နော်ဒီပိုဇက်ရှင်အရဆိုလို့ရှိရင်ဒီ GK နေရာပေါ့နော်ကိုသမားနေရာနေကစားခဲ့တာကဟိုအရင်တည်းကဒီဂိုးဖမ်းဖို့ပဲဝါသနာပါခဲ့တာလားအရင်တော့ဆိုတချို့လူလည်းရှိရကျွန်တော်တို့ဒီနောက်တန်းကစားပြီးကမှတိုက်စစ်မှုဖြစ်သွားတဲ့လူတွေတိုက်စစ်ကနေဂိုးဖမ်းတဲ့လူတွေလည်းရှိရပေါ့နော်အဲ့တော့အငယ်ငယ်လေးကဒီကိုသမားဖြစ်ပဲဝါသနာပါခဲ့ရလားတခြားပိုဇက်ရှင်တွေမှာကောဒါအရင်တော့ကစားခဲ့ဘူးသေးလားဟုတ်ပါဦးငယ်ငယ်လေးကဒီကိုပန်မှုပဲပိုဇက်ရှင်ပဲကစားရတာပါဟုတ်ကဲ့ပါအဲ့တော့အကူရုခစ်မှာဆိုလို့ရှိရင်ဒီဘောလုံးသမားတွေတော်တော်များများလေးလူလဲညီကြတယ်ပြီးတော့အဲ့ဒီခါမှာဆိုလို့ရှိရင်လည်းကျွန်တော်ဒီအရှိတော်အရှာမှာဆိုတော်တော်လေးတိုင်ဆိုင်မှုပြင်းထန်တာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ပြီးတော့ဒီလေးရွေးစဉ်အသင်းတွေတည်းမဟုတ်ဘဲနဲ့ဒီပရိသတ်တွေနဲ့ရှားမှာလည်းကျွန်တော်ဒီ connection တွေမိတယ်အမှတ်တရရတယ်အများကြီးရှိတယ်ဆိုတော့အဲလေးရွေးစဉ်ကစားသမားဘဝမှာကျွန်တော်ဒီမှတ်မှတ်ရအဖြစ်အပျက်ကလေးရှိလို့ရှိရင်လည်းအမှတ်တရလေးပြန်ပြောပြပါဦးဟုတ်မှတ်တရတွေကတော့အများကြီးပေါ့အများကြီးပဲပေါ့အဲဒီမှာတော့ကျွန်တော်1996စီးဂိတ်မှာကျွန်တော်မြမလေးရေးစဉ်အသင်းမှာကူစားပြုပြီးစဖန်တယ်ပေါ့2010မှာတော့ကျွန်တော်နားတယ်ဟိုဟာ international national ပွဲကတော့54ပွဲကျွန်တော်ကစားခဲ့တယ်1996ကနေ2010 17နှစ်ပေါ့17နှစ်တီးတီးလေးရေးစဉ်အသင်းမှာပထမကူပေါင်းနေရာကနေကျွန်တော်ဖမ်းခဲ့တယ်ပေါ့အမှတ်တရတဲ့မှာအမှတ်တရတော့ကျွန်တော် 2006 ပေါ့ဒါမာရီကဖလားရတယ်မာရီကဖလားကတော့ဒါကျွန်တော်တို့ရဲ့ဘဝမှာတစ်စိချိုးမှတ်တိုင်တကူလို့ပြောလို့ရတာပေါ့ကျွန်တော်တို့အောင်မြင်ခဲ့တယ်ကျွန်တော်တို့တော်တော်လေးလေးပြောစရာကောင်းတယ်အဲ့ချိန်တုန်းကဆိုလို့ရှိရင်အခုတို့ပြန်လာတဲ့အချိန်မှာမာရီကာဖလားကြီးနဲ့ဟိုကားနဲ့လေကျွန်တော်ဒီရန်ကုန်ထဲမှာလှည့်တာလေပြီးတော့ကျွန်တော်တို့နိုင်ပြီဆိုရင်တတိယပွင့်ပြီးတော့ကျွန်တော်ဝိတ်တီသွားတာပေါ့အဲ့ဒီမှာကျွန်တော်နောက်ဆုံးဖိုင်နယ်ကအင်ဒိုနဲ့ပါပဲနိုင်သွားတာကျွန်တော်တွင်းွားတဲ့ကစားသမားတော့အဲ့တော့ဆိုးမဲမဲနဲ့ကျော်တူရကျော်တူရနော်သူအဲ့သူကန်လိုက်တယ်လို့ဆိုတော့ဂိုးတောင်မကြည့်ဘူးသိလားလက်ကန်လိုက်တာကက်ပ်ကလေးနဲ့ကောင်းတယ်အဲ့ကိုလည်းတော်တော်လေးအဲဒါကတော့ကျွန်တော်ဒီလေးစဉ်ဘွားရရှောက်ပေါ့နော်အဲ့တော့အခုအနေနဲ့ဒီကိုသမားရဲ့တဲမှာဆိုလို့ရှိရင်အဲ့ခါကဆိုလို့ရှိရင်ဒီအဲဒီမှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဒီတခြားနိုင်ငံတွေမှာပဲဖြစ်ဖြစ်အခုအားကြရတဲ့သူတွေအဲဘယ်သူတွေရှိရှိတာပေါ့နိုင်ငံတကာမှာတော့ဒါကာစီလက်ပေါ့ကာစီလက်ပေါ့ကျွန်တော်တို့လည်းသူတတူရတူမတိမ်မရေးလေဆိုတော့သူဖန်းနာနေကြည့်ပြီးဟိုအတူယူလေးလာခဲ့ရတာကြီးအများကြီးပေါ့ဟုတ်ကဲ့ပါဗျာဒီ local တဲမှာတော့အကုန်ကောင်းပါတယ်ဟုတ်ကဲ့ကောင်ကျော်ကြီးပေါ့ဒါစံပြနမူနာလေးနဲ့ဆိုအကူဆရာဆိုလည်းမှန်တယ်အကူဆိုလည်းမှန်တယ်ဆရာဆိုလည်းမှန်တယ်ပေါ့အော်ဗန်ကောင်းကြပါလေနောက်ပိုင်းကျွန်တော်နောက်မှာလည်းကောင်းကြပါရင်မင်းအောင်လို့လည်းကောင်းတယ်ကိုကိုအောင်လို့လည်းကောင်းတယ်ဟုတ်ကဲ့နောက်ကခုတရားစီသူတို့ကျော်စင်ထက်သူဆိုလေဒါကျွန်တော်နောက်မှာဆက်ဖန်တဲ့ကလေးသွဲလေးဒါကောင်းတဲ့သူတွေပါပဲဟုတ်ကဲ့ဒီကိုအောင်ကျော်ကျော်နဲ့ကိုနဲ့ကြတော့လေဒီစီနီယာဂျူနီယာလို့ပုံမှန်ဖြစ်နေတဲ့အချိန်မှာအကိုတို့ကြားမှာရောအဲသူအမှတ်တရလေးရှိလားဒါဘယ်လိုကြောင်းအောင်လေးရှိလဲဒါလေးလည်းသိကြပါလေအဲ့လိုတော့ဟိုကတော့မရှိပါဘူးကျွန်တော်ရဲ့ကုသိုလ်ကံပဲကောင်းလာလားမသိဘူးကျွန်တော်တက်လာတဲ့အချိန်မှာကိုအောင်ကျော်ကျော်နားတဲ့အချိန်ကကိုကွက်တီတော့ဖြစ်တာပေါ့နော်ကိုအဲ့ဒါကျွန်တော်လဲဒါမြမလေးရေးစဉ်အတင်းမှာဒီစူးစိုင်းနေပဲဒီ17နှစ်တာကာလောက်ဖန်းတော့တာပေါ့ကိုဘက်နဲ့ဒီစနစ်တရားလဲအခုဒီဘက်နောက်ပိုင်းမှာဆိုတော့တော်တော်လေးပြောင်းလာတယ်ပေါ့နော်ကျွန်တော်တို့ဒီ Premier League မှာတော့ဘာလို့အခုမြန်မာမှာပါမှာဒီ Super Keeper လို့ပုံစံတွေပါပြီးပါတွေ့လာရတယ်ပေါ့အဲ့တော့အကိုတို့ခစ်တော့ရောဒီဒီစနစ်ပိုင်းနဲ့ဒီဘက်ခင်ဒီစနစ်ပိုင်းနေဆိုလို့ရှိရင်ဘလိုလေးကွာချလိုက်လို့တင်တဖြည်းဖြည်းကွာလာတာပေါ့အကိုတိတလောက်ဆိုရင်ဟိုငကူတော့ว่าဆိုလို့ရှိရင်အကူတို့နောက်တန်းကနေကိုတို့ကူသမားကိုဘက်ဘက်ပြန်ပြီးတယ်ကူသမားကလက်နဲ့ဖန်တာလို့ရတယ်ဟုတ်ဟုတ်ဘက်ဘက်ပြန်ပြီဟုတ်နောက်တန်းအကူကူသမားလက်နဲ့ကောက်ဖန်တာလို့ရတယ်ကောက်ဖန်တာတယ်သူဘောလုံးကိုပုတ်တယ်အရှိတူတက်တကယ်လို့မတက်တယ်သူကဘောလုံးကိုပြန်ချထားလို့ရသေးတယ်ဟုတ်ဟုတ်တပတ်အရှိတန်းပြန်လာမှသူကဘောလုံးကိုပြန်ကောက်ပြီးပြန်ကောက်ဖန်ကန်လို့ရသေးတယ်စနစ်တရားနောက်ပိုင်းလဲကြောက်အဲ့လိုမဟုတ်တော့နောက်တန်းကပြန်ပြီးကူသမားကလက်နဲ့ဖန်လို့ရတော့ချောင်းနဲ့ပဲပြန်ကစားတယ်အဲ့ဒီခေတ်အဲ့ကမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအရှိတောင်အရှာအသင်းတွေကတော်တော်လေးပြိုင်ဆိုင်မှုပြင်းတာကိုကျွန်တော်တို့တွေ့ရတယ်။ခြေသွင်းတွေကလည်းအရေးကြီးဟမနေဘူးပေါ့နော်။အသင်းနဲ့တသင်းအဲ့လိုမျိုးလေးဆိုကြည့်လို့လည်းကောင်းခဲ့တယ်။အဲ့ဒီအချိန်မှာဆိုရင်ကျွန်တော်တို့အခုအနေနဲ့ဒီရှင်ပြိုင်ခဲ့တဲ့ပွဲစဉ်တွေထဲမှာအခက်အခဲဆုံးတိုင်းပတ်တွေပေါ့။တိုင်းပေါ့။တိုင်း။အခုတို့
အဲ့ချိန်မှာတော့ထိုင်းနေရတော်တော်ပြန်ရတယ်ထိုင်းရတော့ဒီကိုတို့အရှိတောင်းအရှာမှာဒါအကောင်းဆုံးသင်လို့ပြောလို့ရတယ်ဟုတ်ကဲ့ဟိုလက်ရှိလည်းအကောင်းဆုံးသင်လို့ပြောလို့ရတယ်ထိုင်းနုနောက်ပိုင်းတော့ VN တက်လာတာဗောနော်ကိုတို့ခေတ်ကတော့တူတင်ကိုတင်ကစားလိုက်လာနိုင်ပြီဗောဒါပေမဲ့နောက်ပိုင်းကျတော့ပြင်ဆင်မှုတွေကွာတာဗောနော်သူတို့ရေရှည်ပြင်ဆင်မှုသူတို့ရဲ့ဘလုံးပြင်ဆင်မှုတွေတော်တော်ကောင်းနေတာနေရဟုတ်ကဲ့အကိုတို့နိုင်ငံလည်းအကိုနိုင်ငံကူမှဒါလုံနေတော့မှာစနေတော့ဟုတ်ကိုတို့လုံထားတဲ့သူတို့ကအများကြီးစောသွားပြီဗောသူတို့သူတို့ကအများကြီးပုံစံကျနေပြီသူတို့မိဖို့တွေကိုတို့အများကြီးလိုက်ရအောင်မလီဘောအခုလီတော့မှဒီထိုင်းလီတို့ဗီယက်နမ်လီတို့ဒါအင်ဒိုလီတို့မလေးလီတို့စင်ကာပူလီတို့ဆိုတာပုံကအရင်ကြနေပြီအခုတို့ရှိရပရိုကူလာတာတိတ်ကမကြသေးဘူးလက်ရှိတော့ကိုတို့ဒီပရိုလီတွေအတိတ်မငြိမ်သေးဘူးဖြစ်နေတော့အခုအမြင်မှာဘောလိုအပ်ချက်တွေအများကြီးရှိနေရှိနေရပါဘောအခုတို့ခစ်ကဒီကစားပုံတွေရောကျွန်တော်တို့ဒီအသင်းပေါ်ဆက်ဆံရေးတွေနဲ့ဒီဘက်ခစ်မှာဆိုလို့ရှိရင်လူငယ်တွေပေါ့နော်အဲဒီ technically ရတော့ကြွယ်ဝလာလေးကျွန်တော်တို့ရှိရပေါ့နော်အားသာချက် energetically ဆိုရင်ဘယ်လိုလေးအမြင်လဲအခုအနေနဲ့ဒီဘက်ခစ်နဲ့ကြတော့အခုတော့အဓိကတော့စိတ်ကပ်ပါပဲကနေဒီကစားကွက်တွေနီးပြူပါတွေကတစ်ဖက်သင်းကကိုကဘယ်သင်းနဲ့ကံမန်ကိုကတိတာမဟုတ်လीဥပမာဂျပန်နဲ့ကံမန်ဆိုကိုတို့လည်းမြင်တယ်အမထိုင်းဆိုလေကိုရူးတဲ့မြင်နေအကိုရူးတဲ့နှိမ့်ကြတဲ့အသေးနဲ့ဒီနီးပြူကတော့ဒါနီးပြစီကချလာပဲတကယ်အဓိကအရေးကြီးတာဘယ်အသေးနဲ့ပဲကန်ကန်အကိုရူးနိုင်ကိုနိုင်ရမယ်တကယ်လို့ပါဒီဂျပန်နဲ့ကံမယ်ဆိုကိုတေးကြကြီးကမနိုင်မှန်းသိရအဲ့ဒါကိုရူးဘလို့ကန်မလဲဘလို့ကန်မလဲဘူးပြအောင်ဘလို့လုပ်မလဲကိုအများများမပေးအောင်ကိုရူးဘလို့ကြိုးစားမလဲအကိုဆိုလို့ပေါ့အဲ့လိုပေါ့ပြောချင်တာစိတ်တက်ပါပဲကနေရဟုတ်ကဲ့ဒီကကစားသမားစိတ်တက်ပဲချက်ခိုင်မှုပဲအဲ့ဒါမရှိဘဲနဲ့တော့အဆင်မပြေဘူးโอเคအဲ့တော့ကျွန်တော်တို့ဒီနေ့မေကွန်လေးတွေကကြတော့ဒါပြည်သက်တွေလည်းသိကျင်နေမိမေကွန်လေးတွေပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းဒါအကူနဲ့တွေ့မေးချင်တာပေါ့နော်ဒါတော့အခုပြောရမယ်ဆိုရင်တော့ဒါကတော့ငငယ်တော့ဆိုလို့ရှိရင်ကိုအောင်ဦးနဲ့အခုလိုမျိုးတွေ့ပြီးပြောဖို့ဆိုတာကျွန်တော်တို့ကမဖြစ်နိုင်ဘူးပဲထင်ခဲ့တာပေါ့ဒါပေမဲ့တကယ်ကိုလို့ပြောတဲ့အချိန်မှာကျတော့ကျွန်တော်ငငယ်လေးကသိကျင်နေအကြောင်းအလေးလေးဒါမေးခွင့်ရခဲ့တယ်ပေါ့နော်ဒါတော့ကျွန်တော်ရဲ့ပထမပိုင်းမှာတော့ဒါကျွန်တော်သိကျင်တာလေးပြည်သူလုံးလေးကျွန်တော်မေးခဲ့တယ်ဒုတိယပိုင်းမှာလည်းကျွန်တော်ဆက်ပြီးတော့မှဒါအကူရဲ့ရှင်းဆက်ပြီးသွားမယ်လုပ်ငန်းကြောင်းလေးရောတခြားကြောင်းလေးလည်းကျွန်တော်မေးချင်ပါသေးတယ်ပြီးတော့ကျွန်တော်ရဲ့ဒါ primary scene ခဏလောက်နားကြပါဦးခင်ဗျာโอเคပါကျွန်တော်တို့ဒါ Fortune Sport Premier Season မှာတော့ကိုအောင်နဲ့တွေ့ဆုံပြီးတော့မှသူရဲ့ဒါလေးစဉ်ဘောကအမှတ်တရတွေနဲ့အခြားစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒါတွေ့ဆုံမြင်မြန်ပေးခဲ့ရပဲဖြစ်ပါတယ်ခင်ဗျအခုတော့ကျွန်တော်ရဲ့ Fortune Sport Season ပထမပိုင်းလေးကိုခဏလောက်နားကြပါတယ်ခင်ဗျဟုတ်ကဲ့ပါFortune Sport ရဲ့ဒုတိယပိုင်းစီစဉ်ရနေပြင်လဲပြီးတော့ choose လိုက်ပါတယ်ဗျโอเคပါကွေအဲ့ကဲဒုတိယပိုင်းမှာလည်းကျွန်တော်တို့သိချင်တာလေးလည်းထည့်ပြပေးရမှာပေါ့နော်အဲ့တော့အခုကျွန်တော်တို့ဒီဘောလုံးလောကမှာအခုအနေနဲ့ဒီလေရွေးစင်ဘွားပြီးတဲ့ကောင်ကိုတောင်းချောက်ပျောက်သွားတာပေါ့နော်ကိုရက်ကတော့ interview တစ်ခုတော့ကျွန်တော်တွေ့လိုက်တယ်ပေါ့အဲ့တော့အခုဘာကြီးလုတ်ဖြစ်နေလဲပြီးအာဂလာဘတ်တွေရောဘာကြီး run ဖြစ်နေလဲကျွန်တော်အဲ့2009မှာကျွန်တော်တို့ဒီမြန်မာ National League ဒီ Professional League ကိုပြောင်းတာပေါ့ MNL ပြောင်းတာပေါ့ပြောင်းတော့ကျွန်တော်ရန်ကုန် United ကနေဒါနှစ်နှစ်ကစားလိုက်သေးတယ်ဟုတ်ကဲ့ဗျာကျွန်တော်တို့က3တစ်ပဲ on duty ပေးတာ哦ဒါပေမဲ့တစ်နှစ်မှာပဲကိုတို့နောက်တစ်နှစ်ကို extension ထပ်မတူတော့တူတော့ပဲနဲ့ကျွန်တော်တို့ဘယ်လိုခေါ်မလဲဌာနဆိုင်ရာမှာပဲအလုပ်ပြန်ဝင်မလားတကယ်လို့ကျွန်တော်ရန်ကုန် United မှာဖမ်းပစ်မယ်ဆိုလို့ရှိရင်ဌာနဆိုင်ရာကနေကျွန်တော်အနားယူရမယ်ဟုတ်ကဲ့အဲ့တခုကျွန်တော် choice လုပ်ခဲ့ရတာပေါ့အဲ့မှာကျွန်တော်တို့စွန့်မြတ်မင်းတို့အောက်ကျော်မိုးတို့အဲ့မှာအကုန်နားဝတာပဲအဲ့မှာကျွန်တော်တို့လည်းအချိန်မှာအသက်30ဝန်းကျင်31ဝန်းကျင်ဖြစ်နေပါဒီဘက်အကြပိုင်းကိုရောက်လာတော့ကျွန်တော်တို့လည်းဒါအကြောင်းမျိုးကြောင့်လာဌာနဆိုင်ရာဘက်ကိုကူးပါပြီပထမဆုံး first up အနေနဲ့ကျွန်တော် last show ကိုတာဝန်ကြတယ်လာရှိုးတမူကော်တောင်းကျွန်တော်မော်လမြိုင်ငယ်စက်တီကြပြီး2016မှာကျွန်တော်အလုပ်ကထွက်ပြီးတော့ကျွန်တော်မိဘရဲ့စီးပွားရေးလုပ်ငန်းထဲမှာဝင်လုပ်နေရတဲ့အတွက်အားကစားလောကနဲ့အများကြီးအဆက်အသွယ်ပြတ်သွားတာဟုတ်ပါဘူးဟုတ်အခုလက်တလောကကျတော့အခုဗားလေးလို့ဖြစ်နေလဲပေါ့နော်တကယ်တော့အဓိကစီးပွားရေးတော့ရေးတန်းလုပ်ငန်းလုပ်နေတယ်မိဘစီးပွားရေးမှာဝင်လုပ်နေနောက်တစ်ခါကျွန်တော်ပစုံအောင်ဆက်ဆက်မှာကျွန်တော်ဘောလုံးကွင်းလေးဖွင့်ထားတယ်ဒါကတော့ဝါသနာရဆိုတော့ဝါသနာရဆိုတော့လေအခုအဲ့ဘောလုံးကွင်းလေးမှာကျွန်တော်ဒီတရက်3လကနေစပြီးတော့ကျွန်တော်မနက်9:00ပေါ့အဲဒီခလေးတွေကိုတင်းတင်းလာဘူးတဘူးတောက်ကြအခမဲ့ဒါတင်ကြပြီးနေပေါ့ကျွန်တော်ကိုပိုင်ဘလုံးကွေးလေးမှာဟုတ်ကဲ့အခမဲ့ဆိုပေမဲ့လည်းစနစ်တကျတင်ကြပြီးတာပါ A line စင်ရ B line စင်ရ C line စင်ရဆရာတွေနဲ့တင်းစီရှာတိုင်ပင်ပြီးဒီကလေးတွေစနစ်တကျတင်ကြတင်လာပြီးတာပါဟုတ်ကဲ့တင်တဲ့သားလေးဆိုရင်တော့ဘယ်နှယောက်လောက်တောင်ရှိနေလဲတင်တဲ့သားရောက်တရအစိတ်ရှိတယ်တရအစိတ်ထဲမှာကျွန်တော်တို့12နှစ်လောက်ထိ13လောက်ထိရတော့အငယ်လေးတော့တဖွဲ့ခွဲတယ်။ဟုတ်ကဲ့။ဒီဘက်ကနေကြီးရဲ့ဖွဲ့တဖွဲ့ခွဲပြီးတော့ဒီကျွန်တော်တို့အကြီးဘက်ကူရတော့ကျွန်တော်တို့ E-line ဆရာမမောင်ပြင်းကိုဦးစီးပြီးတင် जा လာပြီးရေဒီဘက်အငယ်ပါကြတော့အခု U12 နီးပြချုပ်ပေါ့။သူကအောင်ကျော်ဆန်ပေါ့။အခုလက်ရှိ U12 နီးပြချုပ်သူတို့ကကလေးတွေကိုဖွင့်ပေးတာလေ။တကြံနာတော့ဖွင့်ပေးကြတော့သူကလည်းအားနေရတယ်။ဒီကျွန်တော်ရဲ့တင်တန်းလေးမှာလာပြီးတင်ပြီးတဲ့အတွက်ဟိုကလေးတွေစနစ်တကျနဲ့တင်ပြီးရတယ်ပေါ့နော်။ဟိုအစင်မြင့်မြင့်တင်ရတာပေါ့။
ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒါတင်ကြားသေးကလည်းအခမဲ့နဲ့ကိုတင်ပေးတာဟုတ်ကဲ့အဲ့ကလေးဒီဘာပဲပြောခုလိုပြောလာတက်နေရတူရတော့လည်းဝမ်းသာပါတယ်ဟုတ်ပြီးကလေးဒီစားဖို့တဲ့ breakfast တွေကအစားအလူရှင်တွေရှိရလေဟုတ်ကဲ့အဲ့ဘသူအလူရှင်ဒီနေ့ဆိုကြာတန်ချက်ဒီနေ့ဆိုမွေးငါကလေးဒီကျွေးလိုက်ရတော့လည်းကိုတက်နိုင်တလောက်ဒါကုသူလုတ်ဖြစ်တော့ဝမ်းသာပါတယ်ဟုတ်ကဲ့တက်နိုင်တဲ့ကုသူလေးပေါ့တက်နိုင်တဲ့ကုသူလေးဖြစ်သွားတယ်ပြီးတော့ကိုဝါသနာပါတဲ့ဟာတစ်ခုပဲကျွန်တော်တို့ဒါပြန်ပြီးအကောင်းနဲ့ဖော်ပေးခဲ့တာဒီပြချက်လည်းသူဒီနွေမှာအားနေကြတော့ဟုတ်ကဲ့ငယ်မေလို့ဒီတနေ့မှာအချိန်24နိုင်ရှိရပဲအဲ့ဒီမှာဒီကလေးတွေကို2နိုင်လေးกว่าလို့ဟိုတငငချင်းအကငါ့အကိုလာကူညီပေးဒီလိုအခမဲ့လေးကုသူရတာပေါ့ဟုတ်ကဲ့အဲသူတို့လည်း2နိုင်ပဲအချိန်လာဖြစ်ပြီးတော့ဒီကလေးတွေကိုစနေတကျနဲ့တင်ပြီးတော့ကလေးတွေတော်တော်လေးကိုပျော်ပျော်ရွှင်နဲ့တက်နေရတွေ့ရတော့ဝမ်းသာပါတယ်ဟုတ်ကဲ့ပါအခုဒါတင်တဲ့သားကြီးလည်းများလာရပေါ့နော်အဲ့တော့အခုကျွန်တော်တို့အဲဒီချိန်မှာလည်းတကယ်လေးအဲ့ဒါလည်းလိုအပ်ပါတယ်ကျွန်တော်တို့ရန်ကုန်မှာဆိုလို့ရှိရင်အခုကဘောလုံးတစ်ခါကန်ဖို့တော့တော်တော်လေးခက်ခဲတယ်ကျွန်တော်တို့နေသားဆိုဒီကွင်းယူအောင်ကွင်းကဆိုလို့ရှိရင်လည်းဈေးကမသေးဘူးပေါ့နော်ဟုတ်တယ်အဲ့လိုချိန်တွေမျိုးမှာလူမျိုးလေးတွေကန်ကွင်းရတာတော်တော်လေးကောင်းပါတယ်ခုဟုတ်ကဲ့ပါကွင်းကလည်းခြေတော့အခုကလည်းကွင်းကလည်းမြခင်တက်လေးပြန်ခင်းတော့ရည်ရွယ်ချက်ကတော့လူရာတီကြောက်မိတယ်တော့တိုက်ဆိုင်တာတော့တိုက်ဆိုင်တော့ဒီကွင်းလေးလည်းဖွင့်ရင်းနဲ့ဒီကလေးလေးလည်းတင်ပြီးနဲ့ဟိုဒီရလေးလုတ်ဖြစ်သွားတော့ပေါ့အကောင့်ထဲပို့ပြသွားတော့ပေါ့ဟုတ်ကဲ့ဒီပြစီရတဲ့လည်းအားနေတဲ့အချိန်ဆိုအားနေချင်းနဲ့ quality ဖြစ်သွားတာပေါ့ quality ဖြစ်တာဟုတ်ကဲ့အဲ့တော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်နိုင်ငံမှာလည်းဘောလုံး delivery နဲ့ပတ်သက်ပြီးတော့တော်လေးလိုအပ်တာကိုတွေ့ရတယ်ပေါ့နော်အရင်ခေတ်ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်အကိုတို့အရင်ခေတ်တုန်းကလည်းကျွန်တော်တကယ်စပွန်ဆာပေးရတဲ့သူတွေလည်းရှိမယ်ထင်ပါတယ်အဲ့လို fake call fly တွေပါဆိုကျွန်တော်အများကြီးတွေ့ခဲ့ရတော့အရန်ပေါ့အကိုတို့က fake call fly ပြိုင်ပွဲဆိုအခုမြန်မာနိုင်ငံမှာအခုလက်ရှိ grand rider ပေးတဲ့ဒီ fake call grand rider fake call cup ဆိုအကိုတို့ကဒါနာမည်ကြီးပဲအကိုတို့ဘောလုံးဟိုကပေါ့2005 2006 2008 3ချိန်လုံးကျင်းပါသွားတာตัวอดิการยูเอเจก็တော့အကိုတို့ဒီစီကိန်းပြိုင်ငံကြီးတို့အကိုတို့ခု AFF Cup ပြိုင်ငံကြီးတွေပြိုင်ငံကြီးတွေမှာဒီတပတ်ဆယ်ရဲ့အလိုမှာဒီ Grand Rider Prix Cup ကိုကျင်းပတာအကိုတို့ ਨੇ ပြိုင်မဲ့အသင်းတွေပေါ့ဥမာဟိုဘက်မှာအကိုတို့စင်ကာပူတို့ထိုင်းတို့အကိုတို့အုပ်စုမှာဘယ်အသင်းတွေပါမလဲဒီအရှိတောင်အရှာသူတို့ ਨੇ အကိုတို့ခြေရည်တိတ်မကွာတဲ့ကမ္ဘာအဆင့်ငန်းအမတ်တမတ်ချက်မှာတိတ်မကွာတဲ့အသင်းတွေကိုအကိုတို့ဖိတ်ခေါ်လိုက်တာဖိတ်ခေါ်လိုက်ပြီးတော့အကိုတို့ဒီဒါပဲအရှိတောင်အရှာတွေကလည်းအသင်းကြီးအများတန်းပါတယ်ခမလေးတို့အင်ဒိုတို့လည်းပါတယ်အဲအဲ့လိုပြိုင်ပွဲလေးကစားလို့တော့အကိုတို့ဘယ်လိုခေါ်လဲအဲ့ပြိုင်ပွဲမှာအကိုတို့ကပထမ3ချိန်လုံးရတယ်ဒါပေမဲ့အကိုတို့အဲ့ဒီရလေးပြီးရတဲ့ဒီ C game တို့အကိုတို့က AFF Cup တို့သွားပြိုင်နေအချိန်မှာဒီ Pick or Play ပြိုင်ပွဲအချိုးကျစုကြောင့်အကိုတို့ကဟိုဘက်မှာရုပ်ပြက်စင်ပြမရှုံဘူးဟုတ်ကဲ့အကိုတို့နိုင်လင်းတိုင်းပဲသေတယ်အကိုတို့အဲ့ Grand Rider အဲ့ဖိတ်ခေါ်ပလာတုတ်ခုပြိုင်ပွဲလုပ်တဲ့အချိန်မှာအကိုတို့ထိုင်းကိုအကိုတို့အုပ်စုဖြုတ်ထားပြီဟိုဘက်မှာအကိုတို့ထိုင်းကိုတော့မနိုင်ဘူးဒါပေမဲ့အကိုတို့ထိုင်းနဲ့တရေကြနေတယ်တေချောင်းခင်လာဟုတ်ထိုင်းကအုပ်စုပြုတ်နေပြီအဲ့ညက်ဒီပါဟုတ်တစ်ထောင်လေးမှာလည်းထိုင်းကပြုတ်သွားပြီတစ်ထောင်ဆောင်ပြုတ်နေပြီတောင်းချက်မှလည်းမတက်တော့ဘူးအကိုတို့မြန်မာဘောလုံးလောကဒီဖိတ်ခေါ်ပလာတုတ်ခုရောက်ဘောလုံးအစင်တန်းတော်တော်ညင်းမြင့်ကိုရောက်နေပြီဒါပေမဲ့ဒီဘက်နောက်ပိုင်းမှာကျတော့ပြိုင်ပွဲသွားငန်းကြီးဆိုလို့ရှိရင်အကိုနိုင်ငံမှာဖိတ်ခေါ်ပြိုင်ပွဲဝင်ပြိုင်တာလည်းမတွေ့ရတော့လို့သူများနိုင်ငံမှာလည်းအဲ့လိုဖိတ်ခေါ်ကိုကိုကသွားပြိုင်ပြီးတော့မှပြိုင်ဒီပြိုင်ပွဲအကြီးကိုဝင်ပြိုင်တင့်နေလို့အခုအနေနဲ့ဒါဟောတုံးတက်တာပေါ့နော်ခုနကပြောလို့ပဲခြေတူတဲ့အသင်းတွေ ਨੇ ကန်လဲရတဲ့အချိန်မှာကျတော့ဟိုကိုနေထားကိုလည်းပြန်ပြီးတော့တုံးတက်လို့ရတယ်လို့လိုအပ်တာလေးလည်းကျွန်တော်တို့ထည့်ပြီးရတာပေါ့နော်ဥပမာအားနည်းတဲ့ဘက်မှာကျကျွန်တော်တို့ကအဲ့ဒါတွေမရှိတော့ဘဲနဲ့တွေးမှသာနေလာတာဆိုအဲ့လိုဖြစ်သွားတဲ့ခါကျတော့အမှန်တော့ကိုတို့ကနော်ဥပမာလာအိုဆိုရင်ကိုတို့ကနေနေကမ္ဘောဒီးယားဆိုအကိုတို့နေနေကိုတို့နေနေအသင်းကဘာသူရှိလဲဥပမာနီဘောရှိလားဘယ်ဘာရှိလဲအဲသူတို့နဲ့အသင်းကိုတသင်းဖိတ်ဟိုကခုဘက်ကခုမလေးရှားဆိုကိုတို့နဲ့မြင်လာအဲကိုတို့မြင်နေဆိုတစ်ဖက်အသင်းကကိုတို့ရဲ့ level ဟိုအာဖရိကကဇင်ဘာဘွေတို့ဘာလို့ရှိလဲသူအသင်းနေအဲဆို level လေးဖိတ်လို့ရတယ်အဲလိုဖိတ်ခေါ်ပြန်ဒါမှမဟုတ်ကိုရှိမှမှဖိတ်နိုင်တယ်ကိုတော့ပြိုင်ပေါ့သူများရှိမှဝင်ပြိုင်ပေါ့ဖိတ်ခေါ်ပြန်ပေါ့တော့ပြိုင်ပြီးတော့မှဒီလိုပြိုင်ပွဲကိုဝင်ပြန်ပြိုင်ပွဲအတွေ့အကြုံကိုကချိုယူထားတဲ့အတွက်အများကြီးဒီလက်ပြီးတင်တင်တော့ထောက်ခုပြူတာပေါ့ဟုတ်ကဲ့ပါအကိုဒါအခုလိုအကြံပြုချက်လေးပေးရလဲတကယ်ကိုအကျိုးရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့အခုလိုတကယ်ကိုတပိုင်းဝိုင်းကစားသမားတွေကသာပဲအဲကျွန်တော်တို့ရှေ့မှာလည်းအတွေ့အကြုံတွေများခဲ့တယ်အဲ့ဒါမှလည်းကျွန်တော်ပြန်ပြီးတော့မှသုံးသပ်ပေးနေတာပေါ့ကျွန်တော်တို့ဆိုလို့ရှိရင်လည်းမမြင်ဘူးအဲတချို့ဆိုလို့ရှိရင်ကိုယ်ကလူငယ်ဆိုလို့ရှိရင်လည်းမြင်မှုအားနည်းပေါ့နော်အခုကျွန်တော်တို့ဒါဘုသူရိုက်လည်းအများကြီးရမယ်လို့ထင်ပါတယ်ပြီးတော့ဒါကျွန်တော်တို့ငယ်ငယ်တည်းကကိုတကယ်လေးစားရတဲ့ကိုအောင်ရဲ့အကြောင်းလေးတွေရောနောက်ပြီးလို့ရှိရင်ကျွန်တော်ပြောလေးသေးဘွားအမှတ်တရလေးတွေလည်းဒါပြည့်စုံတည်ခွင့်ရတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ပါကိုဒီနေ့မှကျွန်တော်တို့ဒါပြည့်စုံဖြစ်ကြပြီးတော့မှအခုလိုအများကြီးသုံးသပ်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်ပြောစစ်ပါဟုတ်ကဲ့ပါကျေးဇူးပါကျွန်တော်ရဲ့အစီအစဉ်လေးကိုကျေးဇူးအားကျပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဒီနေ့ကျွန်တော်တို့ဒါ Fortune Sport အစီအစဉ်ကနေပြီးတော့မှမြန်မာလက်ရွေးစဉ်ကိုသမအောင်ဖြစ်တဲ့ကိုအောင်ဦးနဲ့တွေ့ဆုံပြီးတော့မှလက်ရွေးစဉ်ဘဝအမှတ်တရအကြောင်းအရာတွေနဲ့အခြားစိတ်ဝင်စားမှုကောင်းတဲ့အကြောင်းအရာများစွာကိုပရိသတ်တွေနဲ့မျှဝေတင်ဆက်ပေးကြရပါဖြစ်ပါတယ်ခင်ဗျာနောက်လာမယ့်ကျွန်တော်ရဲ့ Fortune Sport အစီအစဉ်မှာလည်းအာသာလောကရဲ့ဆေးလုံရှားခြင်းခုံပွဲရအကြောင်းအရာတွေကိုယူဆောင်လောင်းမှဖြစ်တဲ့ဆက်လက်ပြီးတော့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်နေတယ်ပဲဒီဘက်ကျွန်တော်ရဲ့ Fortune Sport အစီအစဉ်ကလည်းနှုတ်ဆက်လိုက်ချင်ပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့ဘောလုံးဝါသနာရှင်တူတူယောက်ချင်းတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ